စစ်မျက်နှာ6ဖက်ဖွင့်ပြီးတော့မှတွန်းလှန်နေတဲ့တော်လှန်ရေးတရဖြစ်တယ်လို့လည်းကျွန်တော်တို့ပြောနိုင်တယ်။2024မှာတော့ပြီးကြတယ်။ကျွန်တော်တို့ဒီတော်လှန်ရေးရဲ့အဆုံးသတ်တိုက်ပွဲဆင်နွှဲနိုင်မှုကျွန်တော်တို့အစွမ်းကိုမိကုန်ရမ်းကုန်တကယ်ကိုညီညွတ်မျှတတဲ့စိတ်ထားနဲ့လက်တွဲကြိုးပမ်းသွားကြမှာဖြစ်တယ်ဆိုတဲ့အချက်ကိုကျွန်တော်အနေနဲ့ရေးကြီးတဲ့ချက်အနေနဲ့တည်ပြီးတင်ပြလိုပါတယ်။အားလုံးပဲမင်္ဂလာပါ။ဒီနေ့မှာတော့တိုင်းရင်းသားလက်နက်ကိုင်လေးဖွဲ့နဲ့မဟာမိတ်သဘောတူညီချက်ရယူပြီးစစ်ကြောင်းကြီး6ကြောင်းနဲ့ထိုးစစ်ဆင်နွှဲနေတယ်လို့ NUG ကာကွယ်ရေးဝန်ကြီးဦးရီမွန်ဘက်ကအတည်ပြုလာတဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်။စစ်တပ်နိုင်ငံရေးမှပါဝင်နေတာကိုအဆုံးသတ်ရေး2008ဖွဲ့စည်းပုံအခြေခံဥပဒေဖျက်သိမ်းရေးဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးနဲ့အသွင်ကူးပြောင်းရေးကာလတရားမျှတမှုဖော်ဆောင်ရေးဥတီချက်တွေပါဝင်တဲ့ဘုံသဘောတူညီချက်တရက်ကိုအမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့အချိန်အတော်ကြာဆွေးနွေးခဲ့ပြီးပူးပေါင်းနိုင်ခဲ့တာဟာလေຫນွေဦးဒေါ်လာနိုင်ရေးမှာအဓိကအောင်မြင်မှုဖြစ်ကြောင်းတွေပါပြောပြသွားသည်မို့အဆုံးထိနားဆင်ပေးကြဖို့တောင်းဆိုလိုက်ပါတယ်ခင်ဗျ။ရေဘော်ဒီအားလုံးကိုသူကျေးဇူးတင်တယ်ဆိုတာလည်းကျွန်တော်ပြောလို့ကျွန်တော်အနေနဲ့တော့ဟောပြောပွဲဆိုတာတဲ့ကျွန်တော်တို့ဘာတွေလှုပ်ဆောင်ခဲ့ကြတယ်လဲဘာတွေဆက်ပြီးတော့လှုပ်ဆောင်ကြမလဲဆိုတာကိုဒီကိုအစီအကံတင်ပြတဲ့စီစဉ်တခုလို့တော့ကျွန်တော်တို့မှတ်ယူပါတယ်ရှိပါလေကျွန်တော်တို့ကောင်းဆောင်များအပီပီပီဖြစ်တဲ့အတိုင်းဒီ၃နှစ်တာဒီလူတွေဦးဒေါ်လာရေးကာလအတွင်းထူးခြားတဲ့ဆောင်ရွက်ချက်တစ်ချက်တစ်ခုကိုကျွန်တော်တို့ဒေါ်လာရေးအင်အားစုတွေအနေနဲ့လုံဆောင်နိုင်ခဲ့တာလည်းဖြစ်ပါတယ်ဒါကတော့ဒီကနေ့မနက်မှာပဲအထူးတကားလက်တွဲတိုက်ပွဲဝင်နေကြတဲ့ဒေါ်လာရေးအဖွဲ့တွေရဲ့ဘုံသဘောထားယက်တီချက်ကိုကျွန်တော်တို့ထုတ်ပြန်နိုင်ခဲ့တဲ့ကိစ္စအဲ့တော့ဒီထုတ်ပြန်ချက်ကတော့အရေးလည်းကြီးတယ်ဒီလိုထုတ်ပြန်နိုင်ခဲ့တဲ့ဝေဥတော်လိုင်းကြီးသုံးနှစ်ပြည့်တဲ့နေ့မှာဒီလိုထုတ်ပြန်နိုင်တာဖြစ်တဲ့အတွက်လည်းဒါဟာကျွန်တော်တို့တော်လိုင်းအင်အားစုတွေရဲ့ဘုံယူရမယ်အမိုင်းဝင်တဲ့ဆောင်ရွက်ချက်တခုဖြစ်တယ်လို့လည်းကျွန်တော်အနေနဲ့နားလည်ပါတယ်အဲ့တော့ဒီဘုံသဘောထားယက်တီချက်နဲ့ပတ်သက်ရင်တော့ဒီနေ့မှာကျွန်တော်တို့ထုတ်ပြန်တာဖြစ်ပြီပဲပြီးတဲ့သဘောတူညီချက်ကိုရယူနိုင်ခဲ့တာကတော့ပြီးခဲ့တဲ့ January 29ရက်နေ့ညပိုင်းမှာပဲဖြစ်ပါတယ်အဲ့တော့ဒီလိုဘုံသဘောထားယက်တီချက်ရဖို့ဆိုရင်ကျွန်တော်တို့ရဲ့တိုင်းသာတော်လန်ကြီးအဖွဲ့လေးဘွဲ့နဲ့မြို့သားညီညွတ်ကြီးအစိုးရအကြားမှာလက်နဲ့ချီပြီးတော့မှအကြီးကြီးကျွန်တော်တို့ဆွေးနွေးညှိနှိုင်းခဲ့တာဖြစ်တယ်အမြန်မနေ့ညမှာတော့ကျွန်တော်တို့ပြီးတဲ့သဘောတူညီချက်ကိုရယူနိုင်ခဲ့တာလေဖြစ်ပါတယ်အဲ့တော့အဲ့ဒီညကကျွန်တော်စိတ်မှာထူးထူးခြားခြားခံစားမှုတခုအခုလို့သာကျွန်တော်တို့အထက်ကြီးသောဘုံသဘောထားယက်တီချက်ကိုရယူနိုင်ခဲ့ပြီဖြစ်တဲ့အတွက်ဒီဒေါ်လာရေးမဟုတ်ချအောင်ကြီးဆိုတဲ့ယုံကြည်ချက်ခံစားမှုပဲဖြစ်ပါတယ်အဲ့တော့ဒီဘုံသဘောထားယက်တီချက်တခုဟောထုတ်နိုင်ခဲ့တာကတော့ကျွန်တော်တို့ဒေါ်လာရေးအတွက်ရေးကြီးတဲ့ခြေလမ်းတစ်ခုအဆင့်တစ်ခုကိုကျွန်တော်တို့တက်ရောက်နိုင်ခဲ့တယ်လို့လည်းကျွန်တော်တို့မှတ်ယူပါတယ်။ဒီဘုံသဘောထားယက်တီချက်မှာလောလောဆယ်တိုင်းသာဒေါ်လာရေးဖွဲ့၄ဘွဲ့နဲ့မြူတန်းညီညွတ်ရေးဆိုရ၅ဘွဲ့သာပါဝင်နေဆိုပေမဲ့အခြားသောကျွန်တော်တို့ရဲ့မဟာမိတ်ဒေါ်လာရေးအင်အားစုအားလုံးလည်းဒီနိုင်ငံရေးဘုံသဘောထားယက်တီချက်နဲ့ထပ်တူထပ်မြရှိကြနိုင်မယ်လို့လည်းကျွန်တော်အနေနဲ့လူယုံကြည်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဒီကနေ့၃မိနစ်ပြည့်မြောက်ခဲ့ပြီဖြစ်တဲ့ဒီသူတော်လွေဦးတော်လန်ရေးကတော့တမိုင်းတလျှောက်အမတန်ထူးခြားတဲ့တော်လန်ရေးတစ်ခုလို့လည်းပြောနိုင်တယ်အဲ့တော့ဒီဘုံသဘောထားယက်တီချက်ဒီပင်လေကျွန်တော်တို့နိုင်ငံကျွန်တော်တို့ပြည်တော်စုရဲ့တိုင်းရင်းသားလူမျိုးအားလုံးရဲ့သွေးစည်းညီညွတ်မှုကိုအထက်နဲ့ပေါ်ပြနိုင်တဲ့ပြယုံလေဖြစ်တယ်လို့ကျွန်တော်တို့လည်းနားလည်ပါတိုင်းရင်းသားလူမျိုးစုံလက်တွဲပြီးတော့ဒီဒေါ်လာရေးကိုဆင်နွှဲနေတဲ့ဆိုတာကဒီကနေ့ပြည်သူ့ຫນွေဦးဒေါ်လာရေးရဲ့အင်မတန်ရေးကြီးတဲ့အထူးခြားချက်ဖြစ်ပါတယ်။တိုင်းရင်းသားလူမျိုးစုံပါတယ်ဒီသစုံပါတယ်အပြီးရင်ကျွန်တော်တို့မျိုးဆက်အစုံလည်းလက်တွဲပြီးတော့တွန်းလာအပွဲဝင်နေကြတာလည်းဖြစ်တယ်။အပြီးရင်ကျွန်တော်တို့နီလန်းစုံတွန်းပြီးတော့လည်းဆင်နွှဲနေတဲ့ဒေါ်လာရေးလည်းဖြစ်တယ်။အဲ့တော့အနည်းဆုံးကျွန်တော်တို့နီလန်း6ခုစစ်မျက်နှာ6ဖက်ဖွင့်ပြီးတော့မှတွန်းလှန်နေတဲ့
တော်လန်ရေးတရဖြစ်တယ်လို့လည်းကျွန်တော်တို့ပြောနိုင်တယ်။ဒီစစ်မျက်နှာတွေထဲမှာနိုင်ငံရေးစစ်မျက်နှာပါမယ်၊စစ်ရေးစစ်မျက်နှာပါမယ်၊ဘာသာရေးစစ်မျက်နှာပါမယ်၊နိုင်ငံတကာရေးစစ်မျက်နှာပါမယ်။အခုကျွန်တော်တို့လူလူတိုက်ပွဲစစ်မျက်နှာပါမယ်စိတ်ဓာတ်စစ်စင်ရေးစစ်မျက်နှာပါမယ်အဲ့တော့ဒီစစ်မျက်နှာ6ခုကိုတပြိုင်တည်းဖွင့်ပြီးတော့မှကျွန်တော်တို့အားလုံးလက်တွဲပြီးဆင်နွှဲကြိုးပမ်းနေတဲ့တော်လန်ရေးလည်းဖြစ်တယ်ဆိုတာကအင်မတားထူးခြားတယ်အဲ့ဒီအတွက်လည်းဒီတော်လန်ရေးမုတ်ချအောင်လိမ့်မယ်လို့ကျွန်တော်တို့အပြည့်အဝယုံကြည်နိုင်တာလည်းဖြစ်ပါတယ်ကျွန်တော်အနေနဲ့တော့မြို့သားညီညွတ်ရေးဆိုရမှာကာဝေးဝင်ကြီးဖြစ်တာဝန်ယူထားတာဖြစ်တဲ့အတွက်အဓိကအဖြစ်ကာဝေးရေးပိုင်းစီရေးပိုင်းကိုတော့ဒီကနေ့အစီအခံပြင်ပြသွားဖို့အတွက်ကျွန်တော်အနေနဲ့ရည်ရွယ်ထားပါတယ်အဲ့တော့အခုပြည်သူတော်လန်ရေး၃နှစ်ပြည့်ပြောက်တဲ့အချိန်မှာအင်မတားသိတာထင်ရှားတဲ့တူတက်မှုတွေရလဒ်တွေပေါ်ထုတ်နိုင်ခဲ့ပြီဆိုတာကတော့ကျွန်တော်တို့အားလုံးပူတွေ့မျက်မြင်လည်းဖြစ်ပါတယ်စီရေးကျွမ်းကျင်တဲ့သူတွေစီရေးတဲခတ်တွေကတော့ဒီကနေ့ပြည်သူတော်လန်ရေးဟာ tipping point အလှည့်ပြောင်းအမှတ်တစ်ခုကိုရောက်ရှိသွားပြီသူတို့သုံးသပ်ထားတာလည်းရှိပါတယ်ဒါကစီရေးကျွမ်းကျင်သူတွေအကဲခတ်တွေရဲ့သုံးသပ်ချက်အမြင်ဖြစ်ပါတယ်အဒီချိန်တွေကမှန်လဲမှန်တယ်လို့ကျွန်တော်တို့ပြောနိုင်ပါတယ်အခုလိုတိပွင့်ပိုင်းရောက်ပြီဆိုတဲ့အချိန်မှာဘလို့တည်တာထင်ရှားတဲ့ရလက်တွေကျွန်တော်တို့ရယူနိုင်ခဲ့ပါလေအဲ့တော့ကျွန်တော်တို့ချုပ်ကြည့်မယ်ဆိုရင်တော့အနည်းဆုံးရလက်၅ခုလောက်ကျွန်တော်တို့ထင်ထင်ရှားရှားပေါ်ထုတ်နိုင်ခဲ့ပြီလို့ကျွန်တော်အနေနဲ့တော့နားလည်ပါတယ်ဒီထက်မှာအရေးကြီးတာကတော့ကျွန်တော်တို့ဟာတော်လန်ရေးကိုမဟာဗျူဟာခံစစ်နဲ့စတင်ခဲ့တယ်ဆိုပေမဲ့အခုတော်လန်ရေး၃နှစ်ကာလကိုရောက်ရှိတဲ့အချိန်မှာကျွန်တော်တို့ဟာမဟာဗျူဟာဖူးစစ်ကိုဆင်နွှဲနိုင်စွာရှိနေပြီဆိုတာရေးကြီးတဲ့ဖြစ်ပေါ်တိုးတက်မှုတစ်ခုလို့ကျွန်တော်အနေနဲ့တော့ဒီလိုမှတ်ယူပါတယ်နောက်ထပ်သိတာထင်ရှားတဲ့ရလဒ်တွေထဲမှာတော့အခုဆိုရင်မြို့ပေါင်း36မြို့နဲ့စခန်းပေါင်းညာနဲ့ခြီးပြီးတော့မှကျွန်တော်တို့တော်လန်ရေးအင်အားစုတွေအနေနဲ့လေရသိပိုက်ထားနိုင်ခဲ့ပြီဆိုတာလေကျွန်တော်တို့အားလုံးထင်ထင်ရှားရှားတွေ့ရမှာဒီထဲမှာအရေးကြီးတဲ့ရလဒ်တစ်ခုကတော့ရန်သူလက်နဲ့ကိုယ်လက်နဲ့ဖြစ်အောင်ကျွန်တော်တို့တော်လိုင်းအင်အားစုတွေတော်လိုင်းရဲဘော်တွေစွန့်ဆောင်နိုင်လာတဲ့ကိစ္စပါအဲ့တော့ဒီရလဒ်ကလည်းအခုကျွန်တော်တို့ဘုံယူစရာကောင်းတယ်ရရလက်နဲ့ဂင်ဆွဲပြီးတော့ပျောက်ကြားစစ်နဲ့စတင်ခဲ့တဲ့ကျွန်တော်တို့ရဲ့တော်လိုင်းဟာဒီကနေ့ဆိုရင်ရန်သူရဲ့လက်နဲ့ကိုကိုယ်လည်းနဲ့ဖြစ်အောင်ဆွမ်းဆောင်ပြီးတော့မှရန်သူကိုအဆုံးသတ်တိုက်ပွဲဆင်နွှဲဖို့အတွက်ပြင်ဆင်နေရပြီလို့ပြောနိုင်တဲ့အချိန်ကိုကျွန်တော်တို့အားလုံးရောက်ကြပါပြီ။ဒီထက်မှနောက်ထပ်ကျွန်တော်တို့ဂုဏ်ယူရမယ့်အချက်ကတော့ကျွန်တော်တို့ပြည်သူတော်လှန်ရဲဘော်တွေရဲ့တိုက်စွမ်းရည်ပါ။ကျွန်တော်တို့ရဲဘော်တွေအနေနဲ့ထိုက်တဲ့စစ်ရေးအတွေ့အကြုံသာမကဘဲနဲ့တကယ်တိုက်ခိုက်ရေးစွမ်းရည်ကိုပါကျွန်တော်တို့ရယူနိုင်ခဲ့ပြီ။ပေါ်ပြနိုင်ခဲ့ပြီလို့လည်းဒီကနေ့ကျွန်တော်တို့ပြောနိုင်ပါအဲ့တော့နမူနာအနေနဲ့ဒီကနေ့တော်လန်ရေးကာလအတွင်းခရိုင်စစ်မြို့ကျွန်တော်တို့သိမ့်ပိုက်ထားရမှာကျွန်တော်တို့ကောလင်းကောလင်းမြို့သိမ့်တိုက်ပွဲဆိုရင်အဓိက PDF ရဲ့ခရိုင်တပ်ရင်းနှစ်ရင်းဥဆောင်ပြီးတော့မှပကဖအဖွဲ့များနဲ့လက်တွဲပြီးတော့မှမြို့သိမ့်တိုက်ပွဲဆင်နွှဲနိုင်ခဲ့တာဖြစ်တယ်အချိန်က PDF ဆိုရင်ရန်သူကအင်မတန်အထင်သေးတဲ့ကာလတခုရှိခဲ့တယ် PDF ဆိုရင်လာသားတွေလက်နဲ့လည်းမရှိဘူးစီရေးတွေ့ကြုံလည်းမရှိဘူးကြိုက်စွမ်းရည်လည်းမရှိဘူးဆိုပြီးတော့အထင်သေးတဲ့ကာလကနေဒီကနေ့ PDF တက်ရင်းဆိုရင်ကိုရန်သူကထိတ်တိုင်မတွေ့အောင်တင်းရှောင်ဖယ်ရှားနေကြတဲ့အနေအထားမျိုးကိုကျွန်တော်တို့ရောက်ရှိလာပြီလို့လည်းပြောနိုင်ပါတယ်အဲ့တော့ဒါကလည်းကျွန်တော်တို့တော်လန်ရေးအတွက်တော်လန်ရေးရဲဘော်တွေအတွက်အထူးဂုဏ်ယူရမယ့်ကိစ္စတစ်ခုဖြစ်တယ်လို့ကျွန်တော်အနေနဲ့တော့လို့မြင်ပါတယ်အဲ့တော့ဒီလိုရလဒ်တွေပေါ်ထုတ်နိုင်အောင်အခုလိုအလှည့်ပြောင်းမှတ်တစ်ပွင့်ပွိုင်းတစ်ခုကိုကျွန်တော်တို့တက်လှမ်းနိုင်အောင်ဘလို့ခြေနေတွေကနေဖန်တီးပေးခဲ့တယ်အဓိကအားဖြင့်တော့အရေးကြီးတဲ့အချက်နှစ်ချက်ဖြစ်တယ်လို့ရှိတယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်ပထမအရေးကြီးတဲ့အချက်ကတော့အခုကျွန်တော်တို့ပြည်သူတော်လှန်ရေးရဲဘော်တွေကနှစ်နှစ်ကျော်သုံးနှစ်နီးပါမဆုံးမနစ်အသက်သွေးချွေးပေါင်းများများစွာကျွန်တော်တို့ရင်းနှီးပြီးတော့တွန်းလှန်တိုက်ပွဲဝင်ခဲ့ကြတာကအရေးကြီးတဲ့အကြောင်းတရားတရားဖြစ်မယ်ဒုတိယအကြောင်းတရားအနေနဲ့ဆိုရင်အားလုံးလည်းသိတဲ့အတိုင်း1027စစ်စင်ရေးလို့ခေါ်တဲ့ဒါရှမ်းမြောက်ကကျွန်တော်တို့ရဲ့ညီနောင်တော်လန်ကြီးအဖွဲ့တွေရဲ့တော်လန်ကြီးမှာပါဝင်လာမှုသူတို့ဆောင်ရွက်တဲ့စစ်စင်ရေးတွေဟာလည်းတိပွင့်ပိုင်ရောက်တွန်းပို့ပေးနိုင်ခဲ့တယ်လို့ကျွန်တော်တို့ပြောနိုင်ပါတယ်
ဒါဆိုရင်အခု2024နဲ့ပတ်သက်ရင်ရောကျွန်တော်တို့ဘာတွေဆက်ပြီးတော့လုပ်သွားကြမှာလဲ။အဲ့တော့2024နဲ့ပတ်သက်ရင်မြို့သားညီညွတ်ရေးအစိုးရသာမကဘဲနဲ့ကျွန်တော်တို့ရဲ့လက်တွဲပေါ်တော်လိုင်းရေးအဖွဲ့အစည်းတွေတော်လိုင်းရေးခေါင်းဆောင်တွေကိုယ်တိုင်ကလည်း2024နဲ့ပတ်သက်ရင်ယုံကြည်ချက်ကြီးကြီးမားမားထားရှိနေကြတယ်။ညှော်မှန်းချက်လည်းကြီးကြီးမားမားထားရှိနေကြတယ်ဆိုတာကျွန်တော်တို့ညီကိုရဲဘော်တွေအတိပြုမိပါ။အဲ့တော့2024မှာတော့ပြီးကြတယ်။ကျွန်တော်တို့ဒီတော်လိုင်းရေးရဲ့အဆုံးသတ်တိုက်ပွဲဆင်နွှဲနိုင်မှုကျွန်တော်တို့အစွမ်းကိုမိကုန်ရမ်းကုန်တကယ်ကိုညီညွတ်မျှတတဲ့စိတ်ထားနဲ့လက်တွဲကြိုးပမ်းသွားကြမှာဖြစ်တယ်ဆိုတဲ့အချက်ကိုကျွန်တော်အနေနဲ့ရည်ကြီးတဲ့ချက်အနေနဲ့တည်ပြီးတင်ပြလိုပါတယ်။အဲ့တော့တည်ကြတာကတော့ကျွန်တော်တို့ဟာကြီးလက်ဒေသအမြောက်အပြားကိုတိမ့်ပိုက်စုံမှုထားနိုင်ရညာကနေဒီကနေ့ဆိုရင်မြို့ပြတွေကိုပါသိမ်းယူနိုင်တဲ့အနေထားကျွန်တော်တို့ရောက်ပြီ။အဲ့တော့နောက်ထပ်ကျွန်တော်တို့ဇက်တိုက်သိမ်းယူသွားမယ်မြို့တွေဂျွာတွေဒေသတွေအမြောက်အများရှိလိမ့်မယ်ဆိုတာကိုလည်းကျွန်တော်အနေနဲ့အသိပေးလိုပါတယ်။အတပြိုင်တည်းမှာရန်သူရဲ့ရှေ့တန်းစခန်းတွေနောက်တန်းစခန်းတွေလည်းအမြောက်အများကျွန်တော်တို့ဆက်လက်တိုက်ခိုက်သိမ်းပိုက်သွားကြဖို့ရှိပါလိမ့်မယ်။အထူးသဖြင့်ရန်သူအခုချိန်ထိထိမ့်ချုပ်ထားစေဖြစ်တဲ့ဒီနိုင်ငံရဲ့အရေးကြီးတဲ့မြို့ကြီးတွေခုဖောက်တိုက်ခိုက်နိုင်ရေးအတွက်လည်းကျွန်တော်တို့တော်လိုင်းအင်အားစုတွေအားလုံးပြင်ဆင်ကြိုးပမ်းနေပြီဆိုတာကိုလည်းတပါတည်းကျွန်တော်အနေနဲ့အသိပေးလိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ဆိုရင်တော့ပြီးခဲ့တဲ့ကာလမှာအွန်လိုင်းအစိုးရဒီလိုင်းအစိုးရဆိုပြီးတော့ပြစ်တင်ပြောဆိုတဲ့အနေထားကနေဒီနေ့ဆိုရင်တော့ဘူပီတုငွေဦးတော်လိုင်းရေး၃နှစ်ပြည့်တဲ့ကာလမှာတော့အမျိုးသားညီညွတ်ရေးအစိုးရဆိုတာမြည်ပြင်းအစိုးရဖြစ်ပြီလို့ကျွန်တော်တို့ခိုင်ခိုင်မာမာပြောနိုင်တဲ့အခြေအနေကိုရောက်ရှိလာပါ။ဒါကြောင့်ဒီလိုကျွန်တော်တို့ပြောနိုင်ရတယ်။မြူသားညီညွတ်ရေးအစိုးရမှာကိုပိုင်ထိန်းချုပ်ထားတဲ့ကျွန်တော်တို့နယ်မြေတွေရှိနေပြီ။ကိုကိုဆက်မပြတ်ထောက်ခံအားပေးနေတဲ့ပြည်သူတွေလည်းကျွန်တော်တို့မှာရှိနေပြီ။ပြီးရင်ကျွန်တော်တို့မှာတိုက်ပွဲအတွေ့အကြုံရောတိုက်စွမ်းရည်ရောရှိတယ်။တက်မတော်တရားလည်းကျွန်တော်တို့မှာရှိနေပြီ။အဲ့တော့မြူသားညီညွတ်ရေးအစိုးရနဲ့တိုင်းရင်းသားတော်လိုင်းကြီးအဖွဲ့ရည်ကြားထဲမှာလည်းအင်မတန်ထိုင်ပါတဲ့ဘုံသဘောထားယက်တီချက်တခုရှိနေပြီ။အခုလိုကိုတော်လိုင်းအင်အားစုတွေနေမြေဆိုးမှုထိ ंछ ုပ်နိုင်တဲ့ဒေသတွေမှာလည်းအုတ်ချုပ်ရေးတည်ထားနေမဖြစ်စေဘဲနဲ့မြူသားညီညွတ်ရေးဆိုရအနေနဲ့ကောတိုင်းရင်းသားတော်လိုင်းကြီးအဖွဲ့ရည်အနေနဲ့ကောသက်ဆိုင်ရာနေမြေလိုက်ဒေသလိုက်အုတ်ချုပ်ရေးရန်နေရာတွေလည်းအခုကောင်းကောင်းထူထောင်လေပန်းနိုင်နေပြီဆိုတဲ့အနေထားဖြစ်ပါတယ်။ဒါလည်းပြည်သူဒေါ်လာရေ၃နှစ်ပြည့်တဲ့ကာလမှာကျွန်တော်တို့အားလုံးဂုဏ်ယူရမယ်ဖြစ်ပေါ်တိုးတက်မှုတစ်ခုလို့ကျွန်တော်အနေနဲ့တော့တလူမှတ်ယူပါတယ်။အဲ့တော့ကျွန်တော်တို့အောင်ပွဲကိုမြင်နေရပြီဆိုတာလည်းအင်မတန်ကျွန်တော်တို့သိကြတယ်။အဲ့တော့အဖက်ကရန်သူဘလောက်ပြော့ညံ့အားနည်းနေပြီလဲဆိုတာလည်းဒါအင်မတန်သိတာထင်ရှားတဲ့ကိစ္စပဲ။အဒီချိန်မှာကျွန်တော်တို့တော်လိုင်းအင်အားစုတွေကြိုးပမ်းရမယ်ကိစ္စကတော့တံပူရုံးနာနာနှစ်ဆိုတဲ့အတိုင်းပဲရန်သူကိုနားယူခွင့်အသက်ရှူခွင့်မပေးဘဲနဲ့ဇက်တိုက်ဆက်ပြီးတော့မှဖိအားပေးတွန်းလှန်တိုက်ခိုက်သွားဖို့ပဲဖြစ်နိုင်မယ်လို့ကျွန်တော်အနေနဲ့တော့ဒီလိုယုံကြည်ပါတယ်။အဲ့ဒီအတွက်လည်းဘူမြို့သားညီညွတ်ရေးဆိုရပြည်သူ့ကာကွယ်ရေးတပ်မတော်နဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေနောက်ဒေသခံတော်လိုင်းအဖွဲ့တွေကောကျွန်တော်တို့ရဲ့လက်တွဲပေါ်ဒီတော်လိုင်းကြီးမှာဥဆောင်မှုဥရွယ်မှုခန်းကဏ္ဍမှာပါဝင်နေတဲ့တိုင်းရင်းသားတော်လိုင်းကြီးအဖွဲ့အစည်းတွေကိုလက်တွဲပြီးတော့မှအဆုံးသတ်တိုက်ပွဲနဲ့အပြီးသားအောင်ပွဲကိုရယူဖို့ကြိုးစားသွားမှလည်းဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့ဒါတတိကိုပြုလုပ်ပါတယ်။အဲ့တော့ဒီကုန်းအနေနဲ့ကတော့ဒီကနေ့ဒါကျွန်တော်တို့ပြည်သူ့ညီဦးတော်လိုင်းကြီး၃နှစ်ပြည့်တဲ့ကာလမှာအသက်တည်ပြီးခဲ့ကြတဲ့ကျွန်တော်တို့အာဇာနည်များအားလုံးကိုလည်းကျွန်တော်တို့မှတ်တရအနူးညွတ်ဝန်ပြုလိုပါတယ်ရဲဘော်တို့ရဲ့ပြီးခဲ့တဲ့ဘဝတွေအသက်တွေအတွက်ဒီကောင်တော်လိုင်းကြီးအောင်ပွဲမရမချင်းကျွန်တော်တို့အားလုံးအဆိုင်မမမဆုံးမနစ်ကြိုးပမ်းဆောင်ရွက်သွားမှာလည်းဖြစ်ပါတယ်လို့ကျွန်တော်တို့ရဲ့ညီကိုတော်များအားလုံးကိုလည်းကျွန်တော်တို့သစ္စာပြုလိုပါတယ်တော့
ဒီကနေ့အထမ်းသားကိုစီစဉ်ဆောင်ရွက်ခဲ့တဲ့လူလူလှူရှာမှုကောင်းဆောင်တွေရဲဘော်တွေကိုကျွန်တော်တို့ပြည်သူများအားလုံးကိုမဆုတ်မနစ်တဲ့တန်လိုက်ထံထိုင်မှပြတ်သားတဲ့ဂရီကဝတ်နဲ့ကျွန်တော်တို့ဆက်ပြီးတော့ဒေါ်လာရင်းအောင်ပွဲရသည့်အထိဂျူပန်သွားကြပါစို့လို့တိုက်တွန်းရင်းနဲ့ကျွန်တော်စကားကျွန်တော်ရဲ့အစီရင်ခံချက်ဒီမှာကျွန်တော်ဆုံးသတ်လိုပါတယ်အားလုံးကိုလေးစားပါတယ်